ကျန်းဖက်စစ်တပ်ရဲ့လေကြောင်းပစ်ခတ်မှုကြောင့်စာတင်ကြားနေတဲ့ကလေးငယ်တွေအပါအဝင်လူ73ဦးသေဆုံးခဲ့ရတဲ့စကိုင်းတိုင်းတပရင်းမြို့နယ်လက်ရက်ကုန်းရွာအတွက်အဆိုတော်ကြားပေါက်ခေါ်ဟန်ထူးလင်ရဲ့ဒူတဲ့အက်ဖန်တီမှုနဲ့ Yamaha F310 ဂစ်တာကို American Dollar 6500နဲ့လေးလံအောင်မြင်သွားတယ်လို့သိရပါတယ်။လေးလံဂစ်တာကိုကျန်းခင်းဈေးဒေါ်လာ500နဲ့အော်တိုဘာလ2ရက်နေ့ကစတင်ဖွင့်လှစ်ခဲ့တာဖြစ်ပြီးတနာရီအတွင်းဒေါ်လာ4000အထိရရှိခဲ့ကအော်တိုဘာလ3ရက်နေ့မှာတော့American Dollar 6500နဲ့လေးလံအောင်သွားခဲ့တာဖြစ်ပါတယ်။ American Dollar 6500မြန်မာငွေ3160ကျော်နဲ့လေးလံအောင်တဲ့အပြင်လေးလံအောင်သူကစိန်ကြောင်စိန်လက်စွပ်တကွင်းကိုပါထည့်သွင်းလှူဒန်းပေးသွားတယ်လို့သိရပါတယ်။ဂစ်တာလေးလံကရသမြငွေကိုလက်ရက်ကုန်းရွာကစုံပါသွားတဲ့ကလင်းငယ်တွေနဲ့ကျေးရွာအတွက်လှူဒန်းမယ်လို့ကြားပေါက်ကပြောဆိုထားပြီးလေးလံအောင်မြင်တဲ့ငွေအပြင်စိန်ကြောင်စိန်လက်စွပ်ကိုပါရောင်းချကလက်ရက်ကုန်းရွာစီပို့ဆောင်သွားမယ်လို့လေးလံပွဲစီစဉ်တဲ့ပန်ဆယ်လိုကအသိပေးထားပါတယ်။အဲ့ဒီလက်စွပ်ဟာကာလတန်ကြီးကျပ်25သိန်းကျော်ဒေါ်လာ1000ဝန်းကျင်တန်ကြီးရှိပြီးကြိုက်ဈေးတိုးပစ်ပြီးဝယ်ယူနိုင်တာကြောင့်ချက်ပေါက်ကဈေးပေးကြဖို့ကိုလည်းပန်ဆယ်လူကပြောကြားထားပါတယ်။အဆိုတော်ကြားပေါက်ဟာနိုင်ငံတော်ရဲ့ဒီဇယ်ဥပဒေတွေကိုဖောက်ပြက်ကျူးလွန်ပြီးပြည်ပနိုင်ငံတွေကိုတရားမဝင်ထွက်ခွာသွားတယ်ဆိုကပြီးခဲ့တဲ့ဧပြီလ1ရက်ကစစ်ကောင်စီရဲ့မြန်မာနိုင်ငံသားအဖြစ်ကရက်စဲခံရသူဖြစ်ပါတယ်။ကြားပေါက်အနေနဲ့နေဦးဒေါ်လန်ရင်းမှလိုအပ်တဲ့နေရာတွေတုံးနိုင်မှုအတွက်2021ခုနှစ်အောက်တိုဘာလအတွင်းကလည်းဒူတဲ့အက်ဖန်ဒီမှုနဲ့ယူကလေးလီဂစ်တာတလက်ကိုလေလံတင်ရောင်းချခဲ့ပြီးရောင်းချငွေအားလုံးကို NUG အစိုးရစီလူတန်းခဲ့တယ်လို့2022ခုနှစ်ဇန်နဝါရီ29ရက်မှာတော့လွတ်မြောက်နယ်မြေအမိရပကြီးပြပွဲကိုထိုင်းနိုင်ငံချင်းမိုင်မြို့မှာပြုလုပ်နိုင်ခဲ့သူဖြစ်ပါတယ်ခင်ဗျာ။